ယောစကာထံယောစကာထသတ္တံဘာတိအနတ္ထပဒသင်္ကြန်ဤကံဓမ္မပဒံတိယောယံသုတ္တဝဥပတံပတိယောသဟသတ္တံသဟသီနသင်္ကာမိမာနုတိစီနေဧကင်္စဇေယမတ္တနံသဝေသင်္ကာမအစုတမောယောစအကျင့်ပုဂ္ဂိုလ်တိလေအနတ္ထပဒသင်္ကြန်အကျိုးမဲ့ကိုဖြစ်တတ်သောပုဒ်တို့နှင့်ရှင်သောခါထသတ္တံအရာမြှောက်တော်ခါထကိုဖာသည်ပြောဆိုရာဤတတ္ထထိုသူဤသာထိုခါထသည်နသေယောမမျက်ပါ၏ ယံဓမ္မပဒံအချင်းအကျိုးကိုပြီးစေတတ်သောတရားစကားကိုသုတ္တဝါဂျာနာရ၍ဥပတံပတိယာကသတိငိမ့်အီအီဣဒံဓမ္မပဒံထိုအကျိုးကိုဖြစ်စေတတ်သောတရားစကားပုဒ်သည်ဤကံပြီးတပုတ်သေးပင်ဖြစ်တော်လဲပဲတိယောအထုသဖြင့်မျက်လာပါ၏
Yo ajin situ ye di dahadina tatong pin kuni den yap ado dahadan tatong do manu di lutatan do go dengami situ ya simi bin ayanai si ni aunya I ayan I lutatan aung do du di odamo simi bin aung do du dengaru te Simibin andu regadu te, miala babi ee. Yobana ajin yoga wasara bogu diga. Ekensa de kudi pshedo adana mimiko go, siya aunya ee. Dotu de kudi ando bogu di we sense. Tengama zodemo, simibin nai andu regadu te, a tutapin miado. Take asani boko ye a sip shabavi ee, aundu ye a sip shabavi ee. Miasma piashin, korom yajiga. Tidia didanaro go. Kondala ki di pekuni teri mago, a champu bido, hoja or mugera pshade. Kondala ki di sore pekuni teri mago, a champu bido, hoja gera. Pabjelo hori diago, hoja ya the less suim. Oh, the Karunga Yaze Yumyuma, the Titami, the Ushigirapo, Gondala Tiri, Pekunima Alam, and Yaze Yumyuga, the Titami, the Ushigir. Aloy Madame Macho, Aloy Madame Mahlade, the Titami, Aloy Madame Machandare, the Titami, Aloy Madame Machanda, Jewa Biro, Aloy Madame Machomo, Labare, the Titami. Erilo alone in Madame Chomo Labare, the tea the me pity at which arm. Eri the tea the me legore, tea the tea me na suriga. Do ye a day you a such on name yalau she dira, Erilo such on name yalau she dira, you a man. The such on a sort of alone in Madame Sin Lare, you a. Tajam Mimi ye say tema such on it, are you a sura, such on it, the me a yue suraga, pioya suya, soma yara, kayen a yue, lutilu piolu yarapo. Tajam, eri a yue ma, shinire, amu the miriha, mimi ruye a lu senda, lo li dat day, lo le dat day, lea po dat day. Tajam, eri the tea the miha. Did the tea the miligo, mi badiga, pong connoisseur, she de piata tema. Pong connoisseur, she de piata tema tara bono. Pong connoisseur, she de piata tema ta, bido, do ye, kindsy. Bengali de yap, dune, dudu ta. Erilu easy, badune, ma, maduia, li onso, bido, pong connoisseur, tema, easy tara. Tenido kama, yase, you murega. The code yoga, busy usari, code the dreja. Mudu mudariga, wine biro, yaja, naija, boja, taja, pshajan, and lodo. Padan legilate, kajero, ha, wine yai nijara. Erilu, wine yai nijare, the kogo, wine yai nijara, gule, mien, oh. Did the tea the melia, eri the koye poma, chisaiti, wendora. Did the ko, wine yai caniare, the kogo, chisaiti, wendora. Oh, alone in Madame Machosia Gona. E. Tajam Loka, you got pure abo. A chisura, yesi, messi, woo, pujara. Ero did the cogo wine be nase nijara, nase canyare, the cogo matua chaita, babido chitwara. Era net did the cogo be a young chicken, nete, biro. Chicken yanu, biro, to her masana, and Madame Namchet. Era net de yellem hook, ne yellem hook. The mind mind the tweet we sort of me bariga, papsi lule, lumi lida. Tilurilube, Eri, the cogo, do chit, say deep chitware, Eri, the cogo, ma, do lujemare, Eri, the cogo, ma, mea, you know, do the alime, sort of, hey, mahopu. The chado, the yawso, and do the bennet, the coo, you, chiare, lu. Tibian, the chad, the yaw. The chado, the yawgo, ma, senza, nine, or bula, so be ro, me bariga, pure. Hello, Nina, Mamma, Senza, Nino, who did the Kuma, Lucena. Ha, Erasu, Mapchetti, who Senza, Bao, Messenza, Naimu. Paloma, who may out do me in, to the Yaro, Mava, so Biro, a tenger, Lodo, Gay, Erasu, and Pandore, the Kogu. Tobiro,
အဲ့အတပြားတထောင်ပေးပြီးတော့ကဲခေါ်ခဲ့ဆိုပြီးတော့အတပြားတထောင်ပေးပြီးတော့ဆွဲထုတ်လာတယ်အဲ့ဒီလိုခေါ်ထုတ်လာခဲ့ပြီးတော့အဲ့ဒီသခိုးနဲ့ပဲတော်တော်ကောင်းများကြီးအိမ်အောင်ချပေးလိုက်ရတယ်။ဩဘဝဝကြွေးလို့ပြောရမလားအချိန်မှမျက်စိမရှိဘူးလို့ပြောရမလားတော်တော်ခက်တဲ့ကိစ္စပဲ။အဲ့ဒါနဲ့ တခိုးနဲ့အိမ်အောင်ချပေးပြလိုက်တော့တခိုးဆိုတော့တိတဲ့အတိုင်းပေါ့သူ့ရဲ့ဗီဇကမပြောက်ဘူးလေအဲ့ဒါနဲ့ဒီတထေသမီးရတော်လဲပဲသူကသူ့ရဲ့ဗီဇကရှိနေတော့တထေသမီးရဲ့အပေါ်မှာချစ်ခင်နှစ်သက်တာတွေတိတ်ပြီးတော့မတွေ့ရပဲနဲ့ခိုးဖို့ပဲကြံစည်နေတာဒီတထေသမီးကိုတတ်ပြီးတော့ပစ္စည်းဥစ္စာတွေခိုးဖို့ပဲဘယ်လိုခိုးရရင်ကောင်းမလဲလို့ပဲကြံစည်နေတာအဲ့ဒါနဲ့ တဏီတော့ခံမှာတခိုးကအကျန်ထုတ်တယ်။တမိုင်မိုင်တထွေထွေနဲ့နေနေတာဘာဖြစ်လို့မိုင်းနေတာလဲဒီလိုပဲကျွန်တော်မျိုးအခုအဲ့တော့အသင်မင်းသမီးနဲ့အခုတွေ့ရတာဟာကျွန်တော်မျိုးမှာဂတိကိုတည်ရှိတယ်အဲ့တော့ရစ်ပူဇော်ခြင်းကိုပြုလုပ်ရမယ်ရစ်ပူဇော်ခြင်းကိုပြုလုပ်ပြုလုပ်နိုင်မှအသင်ကိုလှုပ်ပေးမယ်ဆိုပြီးတော့အခုဂတိပေးခဲ့ရတာရစ်ပူဇော်မယ်ဆိုပြီးတော့ဂတိပေးပြီးတော့လှုပ်ပေးလို
ရေပူဇော်စရာရှိတာပူဇော်ဖို့ဒါပေမဲ့ထူးဆန်းတယ်ရေပူဇော်ရမယ်ဆိုတော့နင်းနေနုံနုံမဟုတ်ဘူးအဲ့တော့နင်းနေနုံနုံမဟုတ်ဘူးဆိုတော့အဲ့တော့တင်မှာတင်မှာရှိနေတဲ့လက်ဝဲယရနာတွေအပြည့်စုံတွေဝုတ်ခဲ့ကျွန်တို့တို့တကယ့်ကိုကောင်းကောင်းမွန်မွန်ပူဇော်မှရမှာရတယ်သွားပူဇော်မယ်ဆိုပြီးတော့တထေသမီးကိုလက်ဝဲယရနာတွေအကောင်းဆုံးတွေဝုတ်ခဲ့ခိုင်းတာခိုင်းပြီးတော့သွားပူဇော်တယ် နေအပြင်သွားတယ်ဟိုလေးရောက်တော့တထေသမီးတတ်ဖို့အတွက်တထေသမီးတတ်မှလက်ဝရတနာတွေရမှာဆိုတော့တတ်ဖို့ရဝန်လေးနေတာအဲ့ဒါနဲ့သူကဟိုလိုလိုဒီလိုလိုလုပ်နေတော့ပူဇော်ပူဇော်ဆရာရှိတာပူဇော်ဆိုတော့အဲ့ဒါနဲ့ဝန်လေးနေပြီးတော့သူကဟိုလိုလိုဒီလိုလိုလုပ်နေတော့အရှင်တထေးမင်းတထေသမီးရစ်ပူဇော်မယ်ဆိုတာတကယ်တော့မဟုတ်ပါဘူးအဲ့တော့ တဲ့ထေသမီးရဲ့လက်ဝရတနာတွေကိုကျွန်တော်မျိုးဟာရရှင်သည့်အတွက်ကြောင့်တင့်ကိုတတ်ပြီးတော့မှယူရမယ်ဆိုတာလည်းပဲမဖြစ်နိုင်ဘူးအဲ့တော့ကျွန်တော်မျိုးဟာဝန်လေးနေသည့်အတွက်ကြောင့်ခုလိုဖြစ်နေတာပါ။ဩရှင်ကလည်းလက်ဝရတနာတွေလိုချင်တာမြန်ပြောရောပေါ့ကျမရဲ့လက်ဝရတနာဆိုတာရှင်ရဲ့လက်ဝရတနာပဲပေါ့အတူတူပဲပေါ့ဟာမဟုတ်ဘူးကျွန်တော်အဲ့တော့ဒီလက်ဝရတနာတွေကိုကျွန်တော်ကတကယ်က
so biro. A mu mu bio do leve, meyabu, di the kua. Eroduma, the kuze chini de ka jaro, taku dama pime, so that the womu pini de kama. Ke, era so in no, at that kind of mapchepu, naleve, nyansen, oma ve so biro. Ke, atenha, jamago, madakema. I think we jam up Uzo Biazi, Shikobiazi, Krobiazi, now do jam up Dima Soro. Krobiazi, so Biro, do it. Do what the carriage lip, a Biro Hobega, Gro, Tibega, Gro, Groni, the Chinkama. The Koga, Ayune, Bion, Doyo, Groni, Yen, the carriage, the Kogo. Sozoga, the Tidamiga, the carriage, Don Chalita, Eri, the Koha, Eri, Chaukavagani, Ogo, Bioja, Tavine Desazi, Nequelo, Nisa, Yotuare. Erane Dibyatanai, Ain Yautoyan Lebe, Ainga Luri Tiye, Assembly Mamopu, Ero, Tadanaba, when I count a so pido, a Bravima would pido, le pido do a warari, Yaine, Dugo, Nine Pogo, Suin, Yahan Suin Lebe, Duga Tabe Kame, Luzu Lushi, and let Luji Pume, so pido, warari, Yaina, but Mamanai. Now so Kashendari Bodra, Matimia Gine, tweet. Chandari Bodra Matim Yajine, Twide Kajama, Duwara, Shondwari, Lutilupioyam. Eran, Chandari Bodra Matim Yaji, who shone Kama, Chandari Bodra Matim Yaji Tama. Pekunima, O Pido, Yahan Deya, Bwamia, Ato like da. Nay, don't yet, won't you in long neve, Pekunima, Yahana, Tirima, Ipsetwari, Yana, Tirima, Ipsetwari. Eddie John Bade, Biro Yaniha, the carre, take it yet to dream away Yan up Shedrequa, so Biro Pionido,
ဖြန့်ရှင်ကိုရောမြတ်ကြီးကြွလာတဲ့အခါမှာ ခဏလေးနဲ့တရားတို့တရားမြတ်တွေရသွားတာဖျားအဲ့တော့ဒီဘိက္ခုနီမှာတရားတို့တရားမြတ်တွေရသွားတာဟာအလုံးအင်မတန်းမှအံ့ဩစရာကောင်းတာနှစ်ရက်သုံးရက်လေးနဲ့ပရိသန်ပြီးတာပတ္တယဟန္တာမာကြီးဖြစ်သွားတယ်လို့ဖျားတပည့်တော်တို့ကြားသိရတယ်ဖျားအဲ့ဒီကိစ္စကိုပြောနေတာဆိုတော့မြတ်စွာဘုရားကစောစောကကာထာလေးကိုပြန်ဟောတယ်လူရင်းကတော့ယောသဟသံသဟသေနသင်္ကာမိမာနုတိစီနေ เอกินสะเสยมัตตานันตะวีติงกามะสุตตะโมยออจินสิตุเยติตะหะเตนะตะทองภิญคุณีตันเหมี่ยวะตอตะหะตันตะทองตอมานุติลุตะตันโตโกติงกามิสิทโยยะสิมีไนสีนีอองยาอิลุยิงเปียวยะเย็นโตไตปวยเตยอองปวยเตยยะเดลุติลุสุโลบะเดไตปวยอะลีลีมาอองบันนีอะลีลี สุขุနိုင်เนะလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့ဒီလိုสุขุနိုင်တော်လဲပဲတကယ်အောင်သူစင်စစ်အသင်မဖြစ်သေးဘူးတိုက်ပွဲတထောင်အသင်အောင်လဲအောင်သူစင်စစ်အသင်မဖြစ်ဘူးသင်စိတ်အစင်သင်အောင်မြင်မှအောင်သူစင်စစ်အသင်ဖြစ်၏တိုက်ပွဲတရားအောင်ပွဲတရားရတော်လဲပဲသင်ဟာအောင်နိုင်သူအစစ်သူရဲ့ကောင်းအစစ်မဟုတ်သေးဘူး သင်စိတ်အစဉ်သင်အောင်မြင်မှအောင်သူစင်စစ်အသင်ဖြစ်၏အဲ့တော့မြတ်စွာဘုရားကဟောလိုက်တာအဲ့တော့သူများတွေတိုက်ပွဲတရားအောင်ပွဲတရားရလို့သူများကိုအနိုင်ရတာဟာလောကအနေနဲ့ပြောမယ်ဆိုရင်တော့ဖြင့်အဲ့ဒါသူရဲ့ကောင်းလို့လောကကြီးကသတ်မှတ်မယ်တဲ့တကယ်သူရဲ့ကောင်းအစစ်တော်မဟုတ်သေးဘူးတဲ့ဓမ္မနယ်ပယ်နဲ့ကြည့်ရင်တိုက်ပွဲတရားအောင်ပွဲတရားတိုက်ပွဲတထောင်အောင်ပွဲတထောင်ဘလောက်ပဲအောင်အောင်
သူများကိုအောင်းနိုင်ယုံလေးနဲ့သူများကိုအနိုင်ရယုံလေးနဲ့တကယ်ကိုသူရဲ့ကောင်းအစ်စ်လို့ပြောလို့မရဘူးကိုယ့်ရဲ့စိတ်ကိုအနိုင်ရမှာကိုကိုကိုအနိုင်ရမှာတကယ်သူရဲ့ကောင်းအစ်စ်ပဲလို့ဒီလိုဆိုလိုတာသူများကိုအနိုင်ရလို့တကယ်ကိုသူများတွေကိုဘလောက်ပဲနိုင်နိုင်တိုက်ပွဲတရားအောင်ပွဲတရားတိုက်ပွဲတထောင်အောင်ပွဲတထောင်ဘလောက်အောင်အောင်အဲ့ဒါအောင်းနိုင်သူသူရဲ့ကောင်းအစ်စ်မဟုတ်ဘူးလေ လောကအနေနဲ့ပြောရင်ပြောမယ်ဓမ္မအနေနဲ့အဲ့ဒါသူရဲ့ကောင်းအစ်စ်မဟုတ်ဘူးလေမိမိကိုယ်ကိုအောင်မြင်မှမိမိရဲ့စိတ်ကိုမိမိအောင်နိုင်မှသာလျှင်သူရဲ့ကောင်းအစ်စ်ပဲလို့မြတ်စွာဘုရားရှင်ကိုရုံးမြတ်ကြီးကအမိန့်ရှိတော်မူလိုက်တယ်အေးအဲ့တော့ဒီကနေ့မြတ်စွာဘုရားရှင်ကိုရုံးမြတ်ကြီးဟောကြားတော်မူခဲ့တဲ့အဆုံးအမဒီတရားကလေးကိုအခြေခံပြီးတော့ဦးဇင်းမြတ်ကအခုဒီကနေ့ဆိုလို့ရှိ
မွေးနေ့ရှင်ဖြစ်တယ်မတ်နွေနယ်ကျော်သူတို့မိသားစုတွေမွေးနေ့ရှင်ဆိုရင်စင်ကာပူနိုင်ငံမှာပဲအခုနေထိုင်ပြီးတော့နေတာဒါပေမဲ့လို့အခုလှမ်းပြီးတော့မိမိတို့မှာကုသိုလ်ကောင်းမှုတွေပြုလုပ်ကြတယ်ယူအီအီနိုင်ငံကနေပြီးတော့မတ်သက်ထားလွင်ကလည်းပဲမိမိတို့တတ်ဆွမ်းသမျှကုသိုလ်ကောင်းမှုတွေပြုလုပ်တယ်ဒီကနေ့လူရှင်လူမှာမိသားစုတွေဆွမ်းနိုင်သမျှကုသိုလ်ပြုတာတူများကိုအောင်နိုင်လို့ပြုတာ
ကိုယ်ကိုယ်နိုင်မှသာလင်သူရဲ့ကောင်းအစစ်မဟုတ်ဘူးတဲ့ကိုယ်ကိုယ်ကိုယ်နိုင်မှသူရဲ့ကောင်းကိုယ်ကိုယ်ကိုယ်နိုင်မှသာလင်သူရဲ့ကောင်းအစစ်ပဲအဲ့တော့လောကကြီးတလောကလုံးအောင်မြင်ခြင်းနဲ့လောကကြီးတလောကလုံးငြိမ်းချမ်းခြင်းနဲ့ဆိုရင်တကယ်ပြန်စင်းစားကြည့်လိုက်တော့တယောက်ချင်းတယောက်ချင်းစီဟာအရေးကြီးဆုံးပဲ ဒီကဘာကြီးငြိမ်းချမ်းဖို့ရာအတွက်တကဘာလုံးငြိမ်းချမ်းဖို့ရာအတွက်တယောက်ချင်းစီကအရေးကြီးဆုံးပဲတယောက်ချင်းစီတယောက်ချင်းစီကအလွန်အမြဲတမ်းအရေးကြီးတယ်ကဘာကြီးငြိမ်းချမ်းခြင်းနဲ့ဆိုရင်တယောက်လောက်ပဲတာဝန်ယူပေးပါ
ဥပမာအဖြင့်ဒီကဘာကြီးငြိမ်းချမ်းဖို့ရအတွက်ဥစဉ်ကလည်းပဲကိုကိုကိုတောင်းဝန်ယူတယ်စီးနဲ့ကန်းနဲ့နေထိုင်မဲ့ကြိုးစားမဲ့အားထုတ်မဲ့ဆိုတော့ကိုကိုကိုဥစဉ်ကတောင်းဝန်ယူရမယ်ကိုကိုကိုဥစဉ်ကတောင်းဝန်ယူနိုင်တယ်ဆိုလို့ရှိရင်ဥစဉ်ကိုကိုကိုအောင်မြင်သွားပြီကိုကိုကိုအောင်နိုင်တဲ့သူရဲကောင်းအစ်ဖြစ်သလိုဒီကနေ့အလို့ချင်းလူမမိသားစုတွေကလည်းပဲကိုကိုကို အောင်းနိုင်တဲ့သူရဲကောင်းအစ်ဖြစ်အောင်ကိုကိုကိုတာဝန်ယူရမယ်အားလုံးဟာတယောက်စီတယောက်စီကိုကိုကိုတာဝန်ယူသွားကြမယ်ဆိုရင်အားလုံးတယောက်စီတယောက်စီငြိမ်းချမ်းရင်တကဘာလုံးငြိမ်းချမ်းသွားတာပဲတယောက်ချင်းကအောင်မြင်အောင်ကြိုးစားရင်တကဘာလုံးအောင်မြင်တာပဲတကဘာလုံးအောင်မြင်ဖို့ရာအတွက်တယောက်ပဲလိုတယ်တယောက်ပဲလိုတယ်အေးအဲ့ဒီတော့ လောကကြီးမှာတကယ်ပြန်ပြီးတော့ဆင်ញင်ကြီးအခုလိုကိုဗစ်ကာလမှာမြန်မာနိုင်ငံမှာအခုဆိုရင်တကယ်ကိုယောဂါတွေကတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းတက်နေတာအဲ့ဒီလိုတက်နေတဲ့ယောဂါတွေရပ်တန့်သွားဖို့ရာအတွက်အောင်ပွဲခံနိုင်ဖို့ရာအတွက်ဆိုရင်တယောက်ချင်းစီကအရေးကြီးဆုံးပဲနိုင်ငံတော်ကစီကံလေးဘယ်လောက်ပဲချမ်းမချမ်းတယောက်ချင်းစီကစီကံလိုက်နာပြီးတော့ကိုကိုကိုတာဝန်ယူသွားမယ်ဆိုရင် တယောက်ချင်းစီကကိုကိုကိုတာဝန်ယူပြီးတော့စီကံလိုက်နာသွားချရင်တယောက်ချင်းစီကယောဂါကင်းရှင်းသွားမယ်ဆိုရင်တနိုင်ငံလုံးကင်းရှင်းမယ်တနိုင်ငံလုံးကင်းရှင်းတဲ့နိုင်ငံတွေများလာရင်တကဘာလုံးကင်းရှင်းသွားမယ်တကဘာလုံးဒီ COVID-19 ယောဂါကကင်းရှင်းမှုရာအတွက်တယောက်ချင်းစီဟာအရေးကြီးဆုံးပဲတယောက်ချင်းစီကအရေးကြီးဆုံးပဲအေးမိမိဘဝတိုးတက်ဖို့ရာအတွက် မိမိဘဝမှာတကယ်ဘွယ်လူဂုံလူတွေရဖို့ရအတွက်ဆိုရင်လည်းပဲမိမိကိုယ်ကိုတောင်းဝန်ယူပေးရမယ်မိမိဘဝတတိယကြီးဖြစ်ဖို့ဆိုတာကလည်းပဲမိမိကိုယ်ကိုတောင်းဝန်ယူပေးရမယ်အေးဒီကနေ့ဝင်းနေရှင်တွေဝင်းနေရှင်များဖြစ်ကြတဲ့မတ်နွေနွေကျော်သူဆိုရင်စင်ကာပူနိုင်ငံမှာလောက်ကိုင်းစားတော့ရတယ်ဝင်းနေရှင်ဖြစ်တဲ့မတ်သက်ထားလွန်ဟာလည်းပဲ UAE နိုင်ငံရဲ့ချမ်းမှာယက်တီနိုင်နာတီထိုက်တဲ့တဲ့လောက်ကြိုးစားကြလို့ဖြစ်တယ်ထိုက်တဲ့တဲ့လောက်ကြိုးစားလို့ထိုက်တဲ့တဲ့လောက်တိုးပွားတာအဲ့ဒီလိုထိုက်တဲ့တဲ့လောက်တိုးပွားဖို့ရတဲ့ကိုကိုကိုတော့ဆုံးမရတဲ့ကိုကိုကိုမနိုင်ရင်ဘဝပျက်စီးသွားနိုင်တယ်မြန်မာနိုင်ငံမှာပဲနေနေနိုင်ငံသားမှာပဲနေနေကိုကိုကိုမထိန်တဲ့ပုံကပျက်စီးမှာပဲအေးမိမိဘဝ UAE နိုင်ငံမှာနေစင်ကာပူနိုင်ငံမှာနေမြန်မာနိုင်ငံမှာနေပြီးတော့မိမိဘဝတိုးတက်ဖို့မိသားစုတွေကိုပံ့ပိုးနိုင်ဖို့မိသားစုတွေကိုထောက်ပံ့နိုင်ဖို့မိသားစုတွေတန်းနိုင်သာသနာပြုနိုင်အောင်ပံ့ပိုးနိုင်ဖို့ဆိုတာကိုကိုကိုဆုံးမပြီးတော့ကိုကိုကိုအောင်နိုင်အောင်ကြိုးစားရမယ်အေးအဲ့ဒီလိုကိုမိသားစုကိုပံ့ပိုးခြင်းကိုအောင်မြင်မှဖြစ်မယ်ကိုအောင်မြင်ဖို့ရာအတွက်ကိုကိုကိုဆုံးမ ကိုကိုကိုဆုံးမလို့ကိုကိုကိုဆုံးမနိုင်နေဆိုရင်ကိုဟာအာဇာနည်ပုဂ္ဂိုလ်ပဲလူတိုင်းလူတိုင်းဟာမိမိကိုကိုအောင်နိုင်တဲ့သူရဲကောင်းတွေဖြစ်ကြမယ်ဆိုရင်အဲ့ဒီလိုတယောက်ချင်းတယောက်ချင်းစီကကိုကိုကိုအောင်နိုင်တဲ့သူရဲကောင်းတွေဖြစ်အောင်ကြိုးစားသွားမယ်ဆိုရင်တကဘာလုံးအောင်နိုင်မှုတွေရရှိသွားမှာဖြစ်ပါတယ်တဘောတကဘာလုံးအောင်ပွဲဆင်နိုင်မှာဖြစ်ပါတယ်အေးအဲ့ဒီတော့ လောကီကိစ္စတွေမှာအောင်မြင်ခြင်းနဲ့ဆိုရင်လေမိမိကိုယ်ကိုတောင်းဝန်ယူပေးပါလောကုတ္တရာတရားတို့တရားမြတ်တွေကိုရခြင်းနဲ့ဆိုရင်လေမိမိကိုယ်ကိုတောင်းဝန်ယူပေးပါအခုလိုကမ္ဘာကံယောဂါကြီးကလွတ်မြောက်ခြင်းနဲ့ဆိုရင်လေပဲမိမိကိုယ်ကိုတောင်းဝန်ယူပေးပါအေးအဲ့ဒီတော့လောကီချမ်းသာတွေရခြင်းနဲ့ဆိုရင်လေကိုယ့်ကိုယ်ကိုတောင်းဝန်ယူကိုယ့်ကိုယ်ကိုကောင်းအောင်ကြိုးစားကိုယ့်ကိုယ်ကိုတော
ဒီမှာချမ်းသာရခြင်းနဲ့ဆိုရင်လည်းခုကိုယ်ကိုတောင်းဝန်ယူပေးပါနိဗ္ဗာန်ချမ်းသာရခြင်းနဲ့ဆိုရင်လည်းခုကိုယ်ကိုဆုံးမခုကိုယ်ကိုလိမ္မာဝန်ယဉ်ကျေးအောင်တရားမလုပ်ခြင်းနဲ့ခုကိုယ်ကိုတရားလုပ်ခြင်းလားအောင်တရားမနာခြင်းနဲ့မိမိကိုယ်ကိုတရားနာခြင်းလားအောင်မိမိကိုယ်ကိုဆုံးမမိမိကိုယ်ကိုမိမိရဲ့စိတ်ကိုနိုင်သွားပြီဆိုရင်အဲ့ဒါတကယ်အာဇာနည်ပုဂ္ဂိုလ်အစစ်ပ
အဲ့ဒီလိုနိုင်တဲ့ပုဂ္ဂိုလ်ဟာလောကအနေနဲ့သူရဲ့ကောင်းဖြစ်တော်လည်းပဲတကယ်သူရဲ့ကောင်းအစစ်မဟုတ်ဘူး
Mimi go go nine ma to ye gong se. Mimi go go nine ma to ye gong se. E dajong. Taking illusion, Luma mita zuriha, sure went down dajima. Mimi do go dine, lie out, beer, maludan, nine mu, tavi melu. To go dine, do a beer, magana in dole, do lume he. To some chacha dare, dime, do lume he. To yiman dare, dine kudu, pume he. Babe, yo, yo, kudu, go big alama, do. Tegelu anire, chingli, kudu, pion, choosa, me he, so beer. Abien matoya doleve. Mimiro, a wigani, lambido, loopy, naina di, go, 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 on nine low, go, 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 and nine yellow, mimi, go, go, on nine epogo, do piolu yale. Eh, aero, tumiago, and nine yabo yatre, mimi, a seco, and nine yabo, mimi, go, go, and nine yabo, a po yejide, mimi, go, and nine yade, poco gamatale, take it, do ye gong a sippe. Do ye gong a sippe. Ero, Yandu de town, a thing on lay on to sense it, the map sheet. Yandu won town it, down it, then it, then it, she on the leve era on to sense it, the map sheet. Then say a same thing on me, ma, on to sense it, a damn sheet. Go say go on nine ma, to get on to a sippe. On to a sippe. E tajang, a kulu kobe kalama. Lucian Luma, Mita Surigo, Idea, Dedanago, Nayu, Jinu, Nijare, Tama, May Suriva, Coco, Soma, Coco, Nayon Soma, Coco, Nayon Soma, Biro, Go Ene Mave, Tegago, Yenin, Chanyan Line, Peking, Yangan, obtaining the Nija, Coco, Nayon Matelo, Abin, Shao Dwayan, or Toka Yau Dwan Nine. Gozego, Manay Lu, Abingo, Shotwaja, me, Luchin, Lola, me, Sikam, Biro, Lola, me, Sueno, Toka, Yameda, Mabiro. Tajang, Adanais of Mimi Gogo, Soma, Mimi, a Sikaligo, Night on Soma, Mimi, a Siko, Night on Soma, Nine Pokoha, Du Yegoni, Alone, Ma, Amyasong, Du Yegome, Yasong, Du Yego, Logi, Chandari, Yabole, Mimi, a Siko, Night on Soma. Logo dara chandari yavule, mimi seku, nai on soma. Aku lo kavaka yoga jiga lum yau puswele, mimi koko, nai on soma. Abin yandu go, nai on tai nain te, poko te, a twin yandu pite, mimi a kilita yandu go, nai mo yijite. Mimi a twin yandu pite, kilita yanduri. Mimi a tanda machine, a kilita yanduri, kong on sajene, kong on wichene, kong on nijene, a nevo, a yemenijin musure kilitari. Ha kong on doa sajene, mure utwa sajene, kong on sajene, ha kong on wichene sure. Mimi a kilita would nail tain, eri kilita nail matain, a kuchin kama, bobido under a miare. Dumia nine bote, ko kilita nine bo yjire, dumia would nine bote, ko seko nine bo yjire. Ericozego nine on tain nine ma do ye gong say. Taking it Ludayagai, Ujodu, Aludayagamai, Toyemin, O Mita Suri, Mimiro, that's when the Mia Lucha Tanya, Tatana Bujare, Tomimi Eru, Mita Suri, Mimiro, that's when the Mia Ludana, Mimi Kilitago, and Naya Lu, Lunai Tanai, Tatana Bunaya Pchete, Munishimia Pichare, Manunojo Duro. Mata Taluin, Alo, Mimiru, Swan Nain, the Mia, Luja, Danya, Tadana, Bujare, Sura, Mimi, Seku, Nain, Lu, Luja, Abjete, Mimi, Seku, Nain, on Soma, Nain, Lu, Kudu, Bujar, Abjete, Eri, a dying, Mimi, Seku, Nain, on Chusa, Doyim, Loki, Chandari, Leve, Yan, Nine, Andre, Manamia, Gain, Yanzo, Manamia, Gale, Shen, Nine, now so. Me chanda, po chanda, neban chanda, yavo, suyen dauma, tu miaku, ne on juza ma, mobu, kukuku, ne on juza ma. Tu mia seku, soma yama, mobu, kuseku, soma yama. Deya manajin, ekusikiligu, najin on soma. Deya amatochin, esikiligu, atochin on soma. Kudu, mabujin, esikiligu, kudu, bujin on soma. Abin twachin, esikiligu, abin matwachin on soma. Yen yin chan yan ni nai on go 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 so ma dwa yin go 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 anaya dwa bi go say go luan mo nai dwa bi era swan o azani bogo pshet dwa bi eri azani bogo pshet yin logi chan darin maga logo dara chan dari go ba yashi nai maare
အဲ့ဒီလိုလောကုတ္တရာချမ်းသာထိရနိုင်ဖို့ရအတွေ့အလုရှင်အလုမမိသားစုတွေခန္ဓာဉာဏ်စိုက်ပြီးတော့လူရမယ်လူရင်းကတော့အလုရှင်အလုမမိသားစုတွေကလည်းပဲခန္ဓာ၅ပါးယုံနာနှစ်ပါးပိုင်ထားတာဖြစ်သည့်အတွေ့အကြောင်းဒုက္ခသစ္စာအတ္တဝခန္ဓာကြီးကလည်းပဲဝေယနာယတရားလို့ဒုက္ခသစ္စာသဘောခန္ဓာကြီးကလည်းပဲတဖြစ်တည်းဖြစ်တပြည့်တည်းပြည့်မှုဒုက္ခသစ္စာ အဲ့ဒီလိုတိတဲ့ဉာဏ်ကမေခသစ္စာသီရာဂတမှုရိယသစ္စာနောင်ခန္ဓာမလာရာကနိရောဓသစ္စာလို့အဲ့ဒီလိုနိရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရာအတွက်အပြင်းယံသူကိုအောင်ဖို့ထက်အတွင်းယံသူလို့ခေါ်တဲ့မိမိရဲ့စိတ်ကိုအောင်နိုင်သူဖြစ်ရမယ်အတွင်းယံသူလို့ခေါ်တဲ့မိမိရဲ့စိတ်ကိုမိမိရဲ့ကိလေသာစိတ်ကိုအောင်နိုင်အောင်ဆုံးမ၍ မိမိကိုယ်ကိုအောင်မြင်တဲ့တကယ်အာဇာနည်သူရဲ့ကောင်းပုဂ္ဂိုလ်များဖြစ်ကြ၍မိမိတို့အလိုရှိတောင်းတနေတဲ့မချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုလင်းလင်းမြန်မြန်မျက်မှောက်ပြုနိုင်ရသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒေနမမေ့မလျော့မဘော့မတန်ထက်တန်သောအပမရာတတိတရားဖြင့်တံပါတိဣထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း